အပူเจ้าဖြစ်တဲ့လေသွင်းဒုံးဖြတ်ခြင်းလို့ခေါ်တဲ့အပူရှက်တဲ့ယောဂဝေဒနာဟာအခမ်းမသိရင်အသက်သေဆုံးနိုင်တာကြောင့်သတိပြုနေထိုင်ဖို့ဆရာဝန်တွေကအတိပေးပြောဆိုထားပါတယ်သူဇာလင်းသတင်းပေးပို့ထားပါတယ်ရှင် ကိုချိန်ကတော့ညီမနိုင်ငံရဲ့ပူဆုံးလာဖြစ်တဲ့အေဘီလာကိုရောက်ရှိနေပြီဖြစ်ပါတယ်အပူကြောင့်ဖြစ်တဲ့ယောဂဝေနာတွေကတော့ဖြားနာတာတွေအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေနဲ့မောပန်းနွမ်းနေတာတွေစတဲ့အပူရှက်တဲ့ဝေနာတွေကိုခန်းစားရမှာဖြစ်ပါတယ်ဒါကြောင့်ကလေးတငယ်တွေနဲ့တက်ကြီးရွယ်အိုနာတာရှိယောဂဝေနာတွေကပို့ပြီးတော့ဂရုစိုက်တင်တယ်လို့ဆိုပါတယ် တက်ရှူလမ်းကြောင်းဆိုင်ရာယောဂပေါ့လေပြီးလို့ရှိရင်တော့ဖြားနာတယ်လို့ဖြစ်ပါတယ်အဲပြီးလို့ရှိရင်အပူနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအပူကြောင့်ဖောရောင်ခြင်းပေါ့နော်ပြီးလို့ရှိရင်အပူကြောင့်ဖြစ်တဲ့ဒီအင်ဂျင်ထခြင်းတော့မေးဘူးထခြင်းပေါ့လေနောက်အပူကြောင့်ဖြစ်တဲ့ကျွန်တော်တို့မောပန်းနွမ်းနေခြင်းပေါ့နောက်အပူကြောင့်ဖြစ်တဲ့ကျွန်တော်တို့ဒီကြွက်တက်ခြင်းပေါ
답면 무섭이 소노 가무 강가이다리 어안다리 ထွက်ထွက်လွန်တာတွေနဲ့တတိလွတ်တာစတဲ့ယောဂလက္ခဏာတွေခန်းစားရမှာဖြစ်ပါတယ်။ဒါကြောင့်အခုလိုယောဂဝိနာတွေခန်းစားရပြီဆိုရင်တော့ဝိနာခန်းစားနေရတဲ့သူကိုအရေးကောင်းတဲ့နေရာကိုထားပြီးရေဘက်တိုက်တာတွေနဲ့ဝိနာတက်တာအောင်ဦးဆောင်လှုပ်ဆောင်ပေးပြီးဆိုရင်တော့နှိစက်ရာစေယုံစေကန်တွေကိုအချိန်မီပို့ဆောင်ပေးဖို့ကိုလည်းလမ်းညွှန်ထားပါတယ်။ ဒီမရှိတဲ့အနေထားဆိုရင်ကျွန်တော်ကရေးပါတယ်တိုက်ပြီးတော့မရဘူးဒါပေမဲ့အချိန်မှာသူရဲ့အင်ဂျင်ဝင်စားတယ်ကျွန်တော်ချုပ်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီရေဘက်တွေပါတိုက်ချရမယ်အကယ်၍မှာဒီခဲကြီးပါရရတယ်ပိုကောင်းပါတယ်ကျွန်တော်တို့ဒီပေါင်ချံလေးဂျိုင်းကြားတွေကျွန်တော်တိုက်ပြီးပို့လို့ပဲအဲ့မှာကျွန်တော်အပူချိန်ကရန်မြင့်တက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ချက်ချင်းတို့
ထွက်ပြီးတော့နှုံးနာရပဲမရှိလောချက်ချင်း fresh ဖြစ်တယ်အဲ့ဒါလည်းအရန်လိုတယ်အခုအလိုဆုံးကတော့ခတ်ရှင်းချင်းပြောရရင်ဒါပဲအဲ့ဒါစားလေးတွေရေဘူးလေးတွေထည့်မယ်ဆောင်မယ်ယူသွားမယ်ပူတယ်ဒါလေးငုံမယ်ရေခဲကြီးတောက်မယ်အချိုရေတောက်မယ်အစာနားလဲတဲ့လူတော့မတောက်ဘူးအဲ့ဒီဒါစားလေးဘူးလေးတောက်တော့ဘူးလေးပြစ်လိုက်ဘူးတွေကပေါ်ပါတယ်နော်ဘူးတွေထည့်ပြီးဒါစားနဲ့အဲ့ဒါမျိုးအခုလိုယောဂဝိညာဉ်မဖြစ်အောင်ပြည်သူတွေအနေနဲ့နေမှုတွေသွားပြီးပြန်လာချိန်မှာပဲရေတန်းချိုးတာလွင်တူးကောင်ပြင်လိုနေရာတွေမှာမနက်7:00နာရီကနေညနေ9:00နာရီအတွင်းရေချိုးတာတွေအဝတ်လျှော်တာတွေမလုပ်ဖို့မပြစ်မနေပြင်ထွက်ရပြီဆိုရင်လည်းထီးအုတ်ထုတ်ဆောင်းတာတွေနဲ့လေဝင်လွေထွက်ကောင်းတဲ့ခြေသားအင်ဂျီတွေဝတ်ဆင်သင့်တယ်လို့ပြည်သူ့ကျန်းမာရေးဦးတည်ဌာနကအသိပေးထုတ်ပြန်ထားပါတယ်ကျွန်မသူစာလင်းပါ